ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။နှွေဦးသတင်းများကဏ္ဍမှကျေဇူးလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့နှွေဦးသတင်းများကိုစင်စစ်မှတ်ပြက်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့တော်လန်ရေးကိုဘာကြောင့်လှုပ်တာလဲ။ပြတ်ပြတ်ပြတ်တာတာမေး၍ပြတ်ပြတ်တာတာဖြစ်ပါမည်တဲ့။ MNDA ဘုံနကမင်္ဂလာပါရှင်။အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်။ဟုတ်။ကမ္ဘာနိုင်ငံနေရာအသီးသီးမှာရှိကြတဲ့တော်လိုင်းညီကိုမောင်နှမများအားလုံးမင်္ဂလာပါလို့ကျွန်တော်ဥစွာနှုတ်ခွန်းဆက်ပါတယ်။ဟုတ်ကဲ့ပါမင်္ဂလာပါ။မင်္ဂလာညချမ်းပါ။ကျွန်တော်ဒီနေ့ညတော့တော်လိုင်းရေးမှာကျွန်တော်တို့ပါနေရတဲ့အကြောင်းပေါ့။နော်။ဘာကြောင့်ဆိုတာလေးနဲ့ဒီတော်လိုင်းရေးနဲ့နိုင်ငံရေးရဲ့ဆက်ဆက်မှုလေးအကြောင်းကိုကျွန်တော်စိတ်ထဲမှာရှိတဲ့ခံယူချက်နဲ့အမြင်လေးပေါ့ကျွန်တော်အဲ့ဒါကိုလူလူရှေ့မှာကျွန်တော်ဒါချပြပြီးတော့ဆွေးနွေးကြတာပါအဲ့ဒါကတော့ဟိုကျွန်တော်ရဲ့ခါတိုင်းပြောသလိုပေါ့ကျွန်တော်တဦးတည်းရဲ့နိုင်ငံရေးအမြင်တစ်ခုသာဖြစ်တဲ့အတွက်ပြည်သူတို့အနေနဲ့ကိုယ့်ရဲ့အမြင်နဲ့နှိုင်းချင်ပြီးတော့နှိုင်းချင်ပြီးတော့အပြန်ပြန်အလန်လန်သုံးသပ်စဉ်းစားနေခြင်းပါ။เนาะ။ဘာဖြစ်လို့လဲဆိုတော့လက်ရှိကျွန်တော်တို့နိုင်ငံကဒီဆိုးရတဲ့နိုင်ငံရေးပြဿနာတွေထဲမှာနှင်မွန်းနေကြရ။အဲ့ဒီအောက်ကလွတ်မြောက်ဖို့ကျွန်တော်တို့ကြိုးစားနေတယ်။ကြိုးစားတဲ့ဆိုတဲ့နေရာမှာဟိုရုံထွက်လွတ်မြောက်ဖို့ပေါ့ဗျာ။ဘာအလုပ်ပဲလုပ်လို့ကျွန်တော်တို့ကအနီးမှန်လမ်းမှန်ဖြစ်ဖို့လိုတယ်။ကိုလုံနေတဲ့အကြောင်းအရင်းကိုကိုယ်စိတ်ထဲမှာထိုက်တဲ့အားလျော်စွာရှင်းရှင်းလင်းလင်းသိမြင်နေဖို့လိုတယ်။ကိုဒီအလုပ်ကိုဘာကြောင့်လုပ်ရတယ်။နော်။ဘယ်လောက်ထိလုပ်မယ်ဆိုတာမျိုးတွေပေါ့နော်။ဘာကြောင့်လုပ်ရတယ်ဘာအတွက်လုပ်ရတယ်ဘယ်အထိလိုအပ်တယ်ပေါ့။အဲ့ဒါတွေကျွန်တော်တို့သိဖို့လိုမယ်လို့အဲကျွန်တော်တို့မြင်နေပေါ့။အဲ့ဒီမှာဒီအဲ့တော့ဒီဒေါ်လာရေးမှာပေါ့ကျွန်တော်ဝင်လာရတဲ့အကြောင်းအရင်းပေါ့ဒီနိုင်ငံရေးမှာကျွန်တော်ဝင်လာရတဲ့အကြောင်းအရင်းလေးကိုကျွန်တော်ယင်ထဲမှာရှိတာလေးဒါမိဘပြည်သူတွေရှေ့မှာချပြခြင်းလို့အားလုံးလဲဒါတိကျပြီဖြစ်ပါတယ်ကျွန်တော်တို့နိုင်ငံမှာကိုလိုနီလက်အောက်ကလွတ်မြောက်ကြတဲ့ကစစ်အုပ်စုပေါ့စစ်ကောင်းဆောင်တွေကခေတ်ဆက်ဆက်မှာဒီတိုင်းပြည်ကိုဖိနှိပ်အနိုင်ကျင့်ဗိုလ်ကျခဲ့ကြအမှန်နဲ့ဒီလူတွေဒီကနေ့ဒီကျွန်တော်တို့တိုင်းပြည်ကိုကောင်းချိုးပေးတာမယ်မယ်ရရဘာတခုမှမရှိဘူးလို့ပြောရတော့အောင်ပဲကျွန်တော်တို့ကြုံခဲ့ခံစားခဲ့ကြရကျွန်တော်တို့နားလည်တဲ့အရွယ်ကနေပြီးတော့ဒီကနေ့ဒီလဲတိုင်းပြည်နဲ့လူထုအပေါ်မှာရုံမှာဆိုးွားတဲ့အခြေအနေတွေနဲ့ပဲကျွန်တော်တို့ကိုဖိနှိပ်ထားခဲ့ကြတယ်အဲ့ဒီအတွက်တိုင်းပြည်ဒီတိုင်းပြည်အဒီနိုင်ငံရေးကနော်ကျွချုံကြသွားတဲ့အနေထားဆိုအားကြမ်းတမ်းသွားတဲ့အနေထားတွေရှိခဲ့အဲ့ဒီအောက်ကကျွန်တော်တို့ဒီကနေ့လွန်မြောက်ဖို့ကြိုးစားနေကြတယ်တွေ့ကြည့်မယ်ဆိုလို့ရှင်ကျွန်တော်ခါတိုင်းနေလဲပြောခဲ့ဘူးပါတယ်ကျွန်တော်တို့ဟောလက်နက်ကင်ထားတဲ့စစ်အာဏာရှင်မကလို့သူ့အနုသူအိုးရှေခက်ကတန်လျာကြီးကင်ထားတဲ့တဦးကြီးအုပ်ချုပ်တဲ့ဘယင်ဖြစ်ပလေစေနော်စစ်အာဏာရှင်လို့အုပ်စုလိုက်မဟုတ်ဘူးနော်ဘယင်အိုရှေခက်ကဘယင်ခက်ကလို့တန်လျက်ကင်ပြီးပလင်မော်ထိုင်ပြီးတော့တယောက်ထဲသူထင်ရသူစီမံခန့်ခွဲပြီးအုပ်ချုပ်တဲ့ခက်ဖြစ်ပလေစေကျွန်တော်တို့တိုင်းပြည်အတွက်ကျွန်တော်တို့ပြည်သူတွေအတွက်ကောင်းမွန်တဲ့စေတနာထားတယ်မှန်မှန်ကန်ကန်ပြည်သူလူထုမျက်နာကိုကြည့်ပြီးအုပ်ချုပ်တယ်ဆိုရင်ကျွန်တော်တို့တွေဒီလောက်ထိတော်လန့်စရာအကြောင်းမရှိဘူးပေါ့ပြောရရင်တော့သူတို့လက်နက်ကင်ပြီးဒီတိုင်းပြည်ကိုအုပ်ချုပ်နေလို့ဆိုတာထက်နော်သူတို့ဟာနေရာတကာမှာနော်စီမံခန့်ခွဲမှုအလွဲတွေဥဆောင်မှုအလွဲတွေ ਨੇ
过么赚钱呢？你阿那个有比了，喏，之前比我阿罗二叔，阿罗二婆，你那个嘛，那个也把握，阿罗六千的六个啥六家的，阿罗银行刚从手比了，五六千来个家，阿你妈，都罗第四二叔，都罗也银行，都罗也那个也把握不？哎，那个也把握过，都罗超半比他了，冷了不偏？哎，你冷那个都比不了，那个也把握，别多嘛，都罗个。我们比到干过路，没累了啊！都是阿高你的，阿你他嘛，都是欧叔啊！你阿拉干嘛？都是呗！阿南京伯家欧秋家，欧秋因那西门看过一马索嘞，是伯舅的；乌布里比一马索嘞，是伯舅的；第二些一马索嘞，是伯舅的乱木嘞；加马伊嘞，是伯舅的乱木嘞。喏，你阿拉干不？你阿拉干不？那从阿个山呢？จำนวนเยอะแก่บุบาร์ได้ตาดนาเยที่เสบโจดีไปตาดนาเยวันจีดีน่าวกอบกันเลยที่ตัวแต่สัญญาเส้นเส้นบอกนี่อะไรมาตัวอุจจีไปตัวยิ่งดูรูเรียได้บีรอได้ดีเป็นยาเช่นนี้ก็ตัวเออสุยาอย่างนี้อะไรมาได้บีวันก็มาบีมาลุยตามชาวนาลาวไปเช่บีรอแล้ววันจีโอโชคเข้าใจเช่นเดียวกันอุจพูดบีรออาการลูระดีนั่งงูตัวอันนี้ตัวเชลเล่บูชาเกจาร์ไทเดนเนี่ยนี่อันเนี่ยไทเดนเนี่ยดาวันยูมุสิมังคังกวนไหนเนี่ยสิมังคังกวนไหนมุยเช่นเนี่ยมีสีดอกจันโอรุได้บีจีอ่ะช่วยชงจังดีลูเช่นเนี่ยที่มวยเดียวกันเกจาร์นี่อะไรมาเลยอากาศมูเดตบงตะเขาเนี่ยน้อท่านอะไรมาอากาศมูเดตบงตะเขาเนี่ยน้าส่งที่อาศัยยี่มาดาวอากาศมูเดตบงตะเขาเนี่ยน้อปิดูลูรู้ยังติดอารมณ์น้อดีเนี่ยเอจังยี่ดวบีเรียฐานะสูบีดอดีบีเรียฐานะมาสูลจีไลน์เลยอากาศมูเดตบงตะเขาเนี่ยเอดีมาเดี๋ยวสิยี่มาสีเลยน้อเดี๋ยวดูจีดีกาอามูเดโกนี่เชลามยามวยซาเลยเชลีกาดูสิไอโกมวยซาเลยอามิวมิวบอบยานี่อะไรมาอากาศมูเรเนี่ยจะโน้ตได้บีจีช่วยชงจ้าละลดโดนแล้วนะเนาะไอ้ที่เราไม่จะเอาวุ้นซีมังคังกวนมือก้าวเนี่ยส่วนอาณาเชนเดอโอชูดาพี่บาเซองบอกลูรุมยันนาโกจีเดสุลุเชียนแล้วน่ะกันบีเบโอชูแล้วน่ะมากันแม่เนี่ยเบโอชูจะโน้ตบีดูลูรุอดวะท้ายเดนเนี่ยลูเนมุบอกว่าผมพิโอดูดามุเนาะสีว่าเอผมพิโอดูดามุยันยาเอผมพิโอดูดามุสาดพิมบอกตัวนี้มุ่งเส้นทางเนี่ยสิบวันเป็นยาเลยผมพิจารณาโมชินเองจันโอรุดอลันสยามมันลูบุลูพิจารณาเลยเนาะหลงส่งลุลัดเดมาลูคนยินเนี่ยพิจารณาเนี่ยเนาะหลงว่าก่อนเนี่ยตาลากรเนี่ยดิโมกราซีลูจินเนี่ยส่วนเนาะดมยูบอ่ะจันโอรุตัดดีจีจีอาชีเลยอาณาเชนนายงานเนี่ยจันโอรุอันน้ำมาเลยชีเนาะดิโมกราซีเสียมหาเดนนายงานเนี่ยตัวได้บีเนี่ยตัวลูรู้ยังบอกว่าผมพิจารณาเนี่ยเนี่ยขาจ้าเนาะท่านเดออะไรเอาซะลูรู้เลยอ่ะตัวนั่งงานอะไรลูรันสิเลยลูยาวันเนี่ยกับพ่อมาเขาไม่เห็นก็นั่งจ้าจันโอรุมาเราเอลูมาหูจ้าเดียนซาดาเรียกผิงคู่ทายบีดอเนาะเช่นเดียวกันเดียนซาดาเรียกผิงคู่ทายท้าไปไหมอันนั้นเช่นบีดอโอซูไลบูจ้าโอชงเนจ้าเลยดีสิโอซูกับไปนี่อะไรก็คนยี่เรียกพ่ออยู่นี่เลยเนาะเดียนซาดาเรียกเราดูดองจิมีมีบ่มีเอาเดียนซาดาอารมณ์ดูรูปเท่าอยู่นี่จ้ะจันโอรุลูรูเดมาร์โอนี่สีลามยามวยเดียบยาจ้ะเนาะเบี้ยวแก่ดูรูปจันโอรุอาชาจ้าสุดเลยจันโอรุยามานายงานกับบาจีเออบีบีสัญญานายงานกับจวงอพี่กูยาวตัวลูกจันโอรุทีเช่นนี้กูยาวละจ้ะเอริมาเซลซูเลทกะน้องจันโอรุบีดูลูรูเรียบยายดัดเดนายงานยี่ดีมีนี่ดัดเดขมิอารุมันไม่จะเอามาวะน้องบดูมะน้องนายงานยี่มาตุรุอสุกาลวยเองบดูมะนายงานยี่เนี่ยมาใช้ในโลกันแต่ทากันจ้าละอารุมันไม่จะเลยวันนั้นนี่เลยนายงานยี่มาลงเนี่ยเจ้าหน้าที่เลยนายงานยี่มาลงเนี่ยบีดูรีเลยนายงานยี่มาลงเนี่ยน้องนายงานยี่กูอารุงกูตุรุคนเอกูวันมาเอากันแต่เขจ้าเช่นเช่นเบียวเองนายงานยี่สุราอาลงเนี่ยสายมาเลียเนี่ยนายงานยี่กูกันได้บีดอกนายงานยี่กูเลวจีโอเชนลูดูรู้เอริลูเลวเขจ้าเอริลูเลวบีดอก
nengah ini adi mian dapat sebiji neba doar eh, cenderung nengah dari ko, nengah ini lekwa pakwa di ne, nausu macam mana ne, no, di nengah ini acih ni mama naku dilo, no, dulu dia si mana ojo, mukang gua muk alway di, di nengah ini biasa nari, jiji mama pilih ni lo, di awak faham apa jual aja le, nengah ini sama le, dama nengah ini jeje ini biji wal eh kaja lo, dulu lekwa pakwa di awak. Cukuplah biar kerja ada luar sih. Nengah ini jeje mirip biawa ada luar jadi orang lain nak kain biru. No, belum biar mula langsung boleh jadi. Cenderu ye, time biru lama dah dah luce ada cenderu mesuruh lupa. No, bagus. Tambah lagi uangnya nol. Kau bawa kau muda suri kau lama mengenai makua penek. Biru adua sura sini. Nengah ini adi biar ada biar songong cuci cuci wawa ne. No. Bidang tu sura ni, woh, mesti biro, bidu aduh pe, udi, lalu lalu ni jahre, duri, woh jahre le, no, dulu belum macam ni, yang langsung woh boleh jahre, tak alam di pe, no, suruh taro, jenar biro jenaga, no, jenar tu, sesi biro, jenar di dalam ni, lupa jahre laga, dan biasa itu ada, nengah ni cini jang, jenar tu di dalam ni lupa jahre la sura, jenar biro jene, nampak kuah, si ozu letih ma. Nengah ini, lewat jiwu baca aja nak kaca lo, no. Nengah ini, dulu kalau ada bidu ni mah masain lo kan dah thagai jadi. Elah ubi aja ni. Di kene malah jenar lo, elah mule jauh ni. Tengah jauh ni ada. Lainnya kain biru dolan ini lawan ni le luar. Nengah ini sekarang mah biru ni sura. Cepat luar dia dua mah dia jenar sikit mah dua dua gua bukan makan jadi makan dah apa sih? Anle an orang, no. Jenaruh adi, mati nama leh deh biduri. Nengah Yesus aga, balai lu nenek nenek mati deh biduri ga. Ini sekarang biar aku jenaruh sih masuk. Jenaruh nak leh deh, no. Oh, lana kain leh luah nengah Yesus aga biar lah. Sih mabiru gua, lusiu lulu bo. Jenaruh nengah mah tenda jai. Elah aku jenaruh biduri ga, no adi jenya bahu duda ayah. Terus aneh jalu biar aku jenaruh nak leh deh. No biduri a nengah Yesus aga bawa mah matiu. Biduri na saiman le, cenderung biduri tu imati jauh. Oh, nausong sen nengah ye suraga, di nengah dah lain, biokuan, lokuan, cianguan sih le sura cenderung biduri imati jauh. Ni ke sesama nengah ye bayi bengkayar, nengah ye wo miasi pun, na pun bedua le, ojo dulu bokuri, mesuru dulu bokuri, nau de cahbo, no, di cenderung ugu ni dulu, no, amnya sih le, tamaraji uemian dulu, cenderung mat, oh cenderung dinama le ma. Oh, jangan buku ini kue biasa lu pun malas sura, boh. Nengah ini, kami asli nampun berdua lelu. Ami aja sih le. Nengah ini ah, di nengah tu nengah ni mah sih le. Nengah dah nengah, ini nengah aji ku biasa lu kain jangan sih kuan sih le sura ku. Jangan lu biduri tu cuma dia. Ayo, biduri ah, ini sekarang biasa ku jangan sih mesu bu. Nengah ini tadi nale dia, nengah ini nebe mah usang ni dia yang lu ni lelu dia. Ini sekarang biasa jangan orang orang. Sekarang malah diluri ya, bahagian biar esurah aku jangan dua mili. Se ozu letakkan, nengah ye ubi diluri mati aw. Nengah ye maduro bel lewaji aw chelajen, dalu mio chelajen dalu chelaguan ya aw. Nengah ye kanda thara mio, turu lelu cinya lari si de, elu boku lari si de. Tadi ke biola. Ani ma, tanah kain biro, tolong ye lom ni de lu, no. Jangan ada senyap senyap macam, lana kain bi dolan ini lom ni dah luar. Nengah ini sekarang mah biasa, nengah ini sekarang biasa je. Lana mah kain ni, hobi. Jangan lana mah kain ni aje mah, nengah ini sekarang biasa ni. Tak kadik kadah, turu biasa lu, kadik kadah biasa lah. Thalai tu, kadik kadah gua fail lah. Anak soye, jangan biasa meme, no. Ini dolan ini dah mah. Bunda nama itu nene baca de, lana makai nene luri yo, lana kai nene luri yo bo. Tolong ini baca orang luar orang lu macam mana? Tolong ini baca orang luar. Ubi mana lana kai bi tolong ini luar ni de luri yo, no, cakap luar bi tolong ini luar ni de luri yo. Amu da di belum jom le, amu da ini luar tu dia pilih ne bo, no, no, oh luar tu dia pilih ne bo, tolong ini luar ni de luri yo bo. Halo di dalam itu lalu dah le, baca orang lalu ya dah le, perhati lalu malah lo, jangan macam ni. Ini luri bo, no, lana kaya, nengah ini sekarang mabjoh ni lo, mabjoh ni luri le, jangan macam ni.
Kamiya dolan ego bajang lo dah lelo jono mejene elo lumiu di. Tahu jono terkadian jono elo lumiu ni ane cincang biro zakah biro jene so. Ela biro lah. Elo jero le dam lau. No xiang dua jah le, bat dua jah le, guan dua jah. Lulai ma pihsi je ma si lemeh. Jono ma pihsi de. Jono balu lenna kainal le surane sabi jono ma pihsi de. Jono balu lenna kainal le. Lenak kain biru, anak je ni deh luar itu. Lenak kain biru dolan mah jamah mulu, jono lenak kain. Lenak makain me, anak je ni luar solo sih, jono lenak makain me ni dolan mah. Lenak kain biru, anak je ni luar mulu, lenak kain biru dolan ni, lenak makain me ni anak je ni luar sih, jono lenak makain me ni dolan mah. Aku aga, jono lenak kain kain aga dolan ini luar cien lu, lenak kain biru dolan cien lu. Bahasa dolan nale. Peti dolan malay lo, melo sih. Jono juga itu lo be. Jono dolan maga, jono ru nengan ye biar si biro. Jono ru nengan, jono ru biduluru dia. Bawa nengan ye cuchong jare. Bawa ye cuchong jare. Si bawa ye biar ye. Lu ni mu bawa, alam cuchong jare biro. Nengan ye huramnya, alam bama kongkau siam majalah cuchong jare dua lo. Kau mana nengan ye dekup biar ya bu. Jono lana kain bi dolan ye lo de. Ari lo, ceno dolan ini lo deh ni ama, udih je sih, ceno udih je gua, nengah ini udih je pe. Enak jauh, lana kain bi dolan ini lo yang ceno nengah ini sekarang biar deh. Ari ma, ceno lana kain bi dolan ini lo deh, udih je nak kusi deh sura bayar lo meh, nengah ini udih je, si ini udih je, no. Sulu naga lo. Jono lana kain bi dolan ini lawan ni ni aman. Nengah ini jiman je tak khusi de, si ini jiman je tak khusi de, nak khusi de. Siwa ini jiman je doa mabau. Siwa ini jiman je mabar de doa jono dolan ini mah. Eri jono jiman je nak khusi de, si ini jiman je, nengah ini jiman je, eri nak khusi juga jono doa de. Jono biadu de ulah nengah ini pada biro. Jono biar la dia, mama malu mahu yang dah mah. Jono mian thara di luli de si de, jono di thara di luli de si de surau. Bidu nengai adi mian, jono mian lau cap jaya ni jono doa de. Tercuri biar jaya, bojodu a elu de biar mani babu lu biar jaya. Bojodu letak kala bidu siung ya lah, siung ye ne dai dai ye ne siung surau sekarang, elah kan ni lah. Tercuri a pon ye pije ne, lu dia gu, oh, cini deku ma, tuca bu web cipje. Lecah apa juga, apa juga, tak kuat fajar ni soye. Tuh lo lojen ni, gawat ni, dah biasa kah biar jalan. Bojodu lecah kah le, elu biar le. Bojodu kah lain malu mukman le. Papi lo le sura favor masih. Bojodu kah mau lihat sahun le, lu eli lu le. Suasan papi doa biar biar jalan. Nere kah papi biar jalan. Siung jalan, siung ye ne dai de, dai ye ne siung jalan. Lulu ko nengah ye mesti pun biar jalan. Sa ye biar le, tuh lo pun biar le. Pasan ne biar biar le, pun biar le. Jono jaro, di mana lain lo ni punya kep goyang ni dek kajar lain lo bi biore. Ajeno jono Facebook bawa we biore, anda biure lama jono biore. Tapi me tercuba downsulah, anda biure mana le, guna kah biore alir, jono lu jemar dah banyak alir sih de. Ari lo, live kah ni biolo sih no biure biu biro le, nathang gua ya me sobi biu mah solo, jono biore. Elaga jono ye nengah ye udih je sebanyak tu kure mabah. Biduri nahlai zizenawa. Jono ru acau me dia udah biro. Dulu biore arain arain jono lailon aye lo mahuba. Aare acengu jubiro jono lailon awa. Nasi lina aye jono semata ya bahu. Besi bojo ma be apoi ya gangsa ma no semi bi ma semata jaro bahu. No, jono ma, ye biengu lay lay doa biro, biduri dani le jaraya, ye bori dani le jaraya, amalu amayane, jono kucing tim ye biengu lay lay doa ini. Atu tu pihon di luar cini le jono semendai apa, bu elu cini jono zakah biar apa, jono bidu, jono di dah di deh jenlu, jono di dah aman lu mau biar bu no, jono dah di thare, kamyaru dongda naibu ba. Aku jono biar le dolan ye ma, jono ma udih jen nak kuga. Nengah ini udih jadi mac, jono dilumiu, jono di leh aku bidu ucap biabu kisah lili bawa. Jono aku mah lay alu dah lawi mac, lay mah yakin alah, alu di jawab leh, jono dengar kain bidai buat cuyen leh, cudu leh juariga,
แล้วก็ทุกคู่เบี้ยวไปบ่าวสูโลชินไอ้ที่เจียวบิดูรูรูเรียวสู้ข้ายบีรอจันโอไอ้ที่ตอนนี้อดัวได้บ่เอวันตัวยังจูเนียวมาแล้วจันโอเขาเบี้ยวไปได้สัตย์ได้ลูกบ่าไอ้ที่นี้เนี่ยเป็นสกายได้จันโอรู้นี้ใจอยากได้ได้ก็ตอนนี้ยูฮงฮงท่าเกจาละจันโออยากเป็นแบบบิซิโอเนี่ยเนาะแต่ช่วงสิ่งของที่ออกมาวิเลวิเลเนี่ยสิ่งของที่เลี้ยบยามูรีออกมาเนาะสิ่งลอบีเรียเลี้ยบยามูออกมาวิเลวิเลเนี่ยตอนนี้ลำบากในเรื่องตอนนี้
ไอ้ตาการอ๋องเงินเนี่ยถ้าลาเราไม่เข้าผู้ไอ้ตาจันโอ้ยนายไงอู้ดีเจ้าก็จะพี่เจียนบ่งพอนี่นะแล้วทุกคนสี่อู้ดีเจ้าสี่ยี่สิบมันเจ้าบ่สี่ยี่สิบมันเจ้าก็เส้นเส้นเลี้ยวอะไรจันโอ้รู้เนี่ยมีตะคุเจียนจะพี่เจียนบ่นะจันโอ้รู้สมุนนายอ๋องจูดามะไอ้ที่การเนี่ยบีร์จันโอ้เดียวเท่าเลยไม่ยากบ่ อ่ะทุกท่านเจ้าหนูอันยาดีตามาบูบีรักแค่เดียวเลยอ่ะไอ้เราได้หน้าหนีกูมองหน้ามาดีเนี่ยอาลงเนี่ยตบหน้าหนีมีอะไรไหนไงยี่ตบหน้ามันกันเนี่ยได้หน้าหนีกูมองหน้ามาดีเนี่ยอาลงบ้องบีรักเจ้าหนูเด็กพี่เจียนบอกเจ้าหนูเด็กตาเลี้ยวเจ้าหนูสมุนนายอ๋องลงไหมไอ้ที่การเนี่ยบีรักลอยเงาเบี้ยวอะไรน่าสนอ่ะดีสิอาณาเชียร์สิโอสุสิบูโจดีเนี่ยตัวเองน่าไล่บ้องบาริกะเนาะอาลง อาลงดีมาตัวดีได้แต่ยังไม่จันดีมาตัวดีได้เนาะดูเท่าเล่มยาวบีรอปีดูเชี่ยมองมาตัวเล่นนั่นช้าอันนี้ขันจาเรติปีดูโลจันน่ะมีอะไรกูตัวอาลงปีดูสันน่ะกูไล่ย่อยาเรติจันนรู้สึกกูได้ไหมล่ะสิยี่ยี่มันจะสิเรื่องสงนารีนี่ไหนนารีจันนรู้บารานามาฮู้ดูแต่เราเกิดสารีกูจันนรู้กล่าวเนี่ยมาอันยังไม่ท้ารู้ เนาะอากูนั่งเบียดเลยสิยี่สิบมันจะก้าแต่ช่วยเบียดยังเบียดเลยแม่แต่ยังไม่จันได้ทบเบียดสุราเมียวเลยเนาะอารมณ์อันนี้ก็แรงเบียดสุราเลยแต่เป็นแต่เป็นส่วนน่ะอันนี้ก็แรงบีรอกายบีอากายน่าเดียวอันนี้เดียวกงดูบีรอกจันนรู้ชาวเทวชาชาเจเนอเทพบุอารมณ์แม่มีชูบีบีลอยละนั่งงานแต่นั่งงานเสร็จได้กูจันนรู้เอลูเลวลูเลยไม่ยากหรอกเนาะ มาใจลูดโดนแล้วนะแม่เนี่ยจันนรุดโดนแล้วยามะทำไมแม่เขมยารุดด้วยจีสิบโอโจดีกันเนี่ยบิดเอาชีสิได้ที่เดียวมาจันจันนรุดตัดเย็นลอยยามะเทียนละเอลูเลสเซมบีเล็กเมลูเทียนละจันนรุดเลวยามะก็สิบโอโจดีสิกองสองนี่เนี่ยเนาะเอาละเงินอะไรก็เอาชีเอียชีเดียก็ยังสู้อะไรเนาะปีดูรุ่นเนี่ยเสียสัญญามาจบมาอย่างสั้นล้วนเนี่ยดูเรื่องไป ยุ่งเชื่อบิดอ่ะเบียดดันเบียมจันเนี่ยเย่บ่งเงียดอ่ะไทยเดนเนี่ยอาชีนี่เนี่ยจันนรุจีเนี่ยเบียมาเว็บบิดูอ่ะจันนรุสิบโอโจดีโอเนาะดูเท่าเล่มยาวบิดส่งเบียดที่จันนรุสิยี่จีมันจะได้จามเดียวมาจันดีได้ที่รอจันนรุมาไม่ใช่อู้อาลงสิบโอโจดีบิดูเชื่อมามาดูเท่าเล่มยาวบิดส่งเบียดที่จันนรุได้ไหมเอ้าสิยี่จีมันจะนั่งไงยี่จีมันจะจ้ารอ ไอ้ที่เรามาลุยกูบูไอ้ที่เทโกนั่นเนี่ยเลยฮอบบี้เมื่อโดนอะไรก็ไอ้ที่เสบโจดีดูเท่าเล่มยาวส่งเบบีรอปีดูสิโอเล่นน่ะเอ้ดูรูปไปใช่นาเรตเองบีบีเนาะเช่นเช่นเบียวเองเสกงยงมาเดนบีรอดูรูเนี่ยไทยดันส่งปีดันเนี่ยที่เบบีบีไอ้ที่มาเดินลูหามิวบาจินเล่บาเล่ไม่บาจินมาเล่บาเล่ไม่ก็ปีดูเรื่องเจ้าหน้าที่ปีดันเนี่ยเบบีบีส่วนเองไม่ดอบีลาลูเมื่อเห็นเจ้าหน้ามาดอบู จันโอโดนอะไรมานายไงอุดิเจตคู่เจนดีเลยเอ้าเอ้าบาลเลสุรจันโอรู้เชนี่ยาอามาดันลูมันช่วยยาเลยตุลูเบียร์เราเนี่ยเจนี่ยาเลยเชยมาโรนัทท้องเสียเชยกันอุบลีจีเอากันเนี่ยบิดอนัทท้องเสียเชยอุเอากันเนี่ยบิดอตุลูกันตาทาร์เลยนายไงอันนี้ทาร์ลีโอจันโอรู้บิดูเรื่องการใช้ยาตุลูกันตาทาร์เลยนายไงอันนี้ทาร์ลีเอากันเนี่ยบิดอจันโอรู้ยุ่ยก้าวขันอามาดีเนี่ย ปีดูโกซาบิวไหนเนี่ยอ๋อปีดูก็แต่เช้ามาปีเดียบีเลยไปหาเดียบ่าวเนี่ยเลยจันนรุจีนักเข้าใจเนาะที่โดนอะไรบีเนี่ยจันนรุเอริอันนี้ทารีเราก็พยายามมาตัวเช่นเราณท้องเชลูเชื่ออุกอวกาเนี่ยบีรอเนาะเดมโรดเวเนาะจันนรุอยากปีดูโกซาบิวลุดดอริตัวเนี่ยนายงานยี่หัวจันนรุมาลูจีนเอาเพื่อจะสุดจะพูดกับจีสูรามา
လဝကြီးအုတ်တာမှလည်းကျွန်တော်တို့မလိုချင်တော့ဘာဖြစ်လို့လဲဆိုတော့ဒီဒေါ်လာရေးကဒီနိုင်ငံရေးပြိပခါကဖြည့်ရှင်းထားတာကပြည်သူကိုကိုစားပြုတ်တဲ့လူတွေလောက်နေတယ်ဖြည့်ရှင်းလို့ရတဲ့နိုင်ငံရေးမဟုတ်တော့ဘူးဒီဟာအောင်သွားရင်လေရှင်းရှင်းပြောရရင်အားလုံးကိုပါပြီးတော့နော်ထောက်ခံဝန်းရံယုံနဲ့မရတော့ဘဲနဲ့အားလုံးကရှင်းရှင်းပြောရင်အိမ်ထဲမှာရှိတဲ့ဒုတ်သားလက်နဲ့ဆွဲထွက်ပြီးတော့တိုက်ပွဲဝင်ပြီးမှအောင်နဲ့အောင်ပွဲပဲဖြစ်လိုက်တော့မယ်အဲ့ဒီတော့ဒီအောင်ပွဲကရှင်းရှင်းလေးပြောရရင်တိုင်းရင်းသားညီကိုမောင်နှမတွေအားလုံးလက်တွဲပြီးတော့တိုက်ပွဲဝင်လို့နိုင်နဲ့အောင်နဲ့အောင်ပွဲမျိုးပဲဖြစ်သွားလိမ့်မယ်အဲ့ဒီတော့ဒီဒေါ်လာရေးပြီးတာနဲ့ကျွန်တော်တို့ရဲ့နိုင်ငံရေးကအားလုံးတန်းတူညီမျှအခွင့်အရေးတွေရကြတဲ့နိုင်ငံရေးစီကိုသွားရမယ်ဘယ်တစုတစ်ဖွဲ့ကမှလဝကြီးအုပ်ဘိုလ်လုတာမျိုးနဲ့လောက်နေတဲ့ကျွန်တော်တို့လက်မခံနိုင်ဘူးစစ်အုပ်စုပြုတ်သွားရင်လဲဘယ်သူယူချင်းရယူတော့ဆိုပြီးတော့ကျွန်တော်တို့ထည့်မထားခဲ့နိုင်အဲ့ဒီလိုလှုပ်ခဲ့လို့ရှိရင်ကျွန်တော်တို့တိုင်းရင်းသားတွေညီကိုမောင်နှမအချင်းချင်းအဝေမတက်အငှမတက်လို့ရှိရင်တဦးတယောက်ကအခွင့်အရေးပိုယူတာတွေဖြစ်လာခဲ့လို့ရှိရင်ကျွန်တော်တို့ညီကိုမောင်နှမတွေအချင်းချင်းတိုက်ပွဲတွေကရှေ့ဆက်ပြီးတော့ပြည်သူတွေအသက်တွေဆက်ရင်းနေရလဲအဲ့တော့စစ်အုပ်စုပြုတ်သွားရင်ကျွန်တော်ရဲ့နိုင်ငံရေးကြီးမားချက်က Federal Democracy ပြည်ထောင်စုဆိုတဲ့အစီကိုသွားမယ်အဲ့ဒီအထိရောက်အောင်သွားမယ်အဲ့ဒီအထိမရောက်အောင်ကန့်သက်သားစီးနေတဲ့လူမှန်နှမျှကိုလည်းကျွန်တော်တို့တော်လှန်မယ်အဲ့ဒီအချိန်ကြာရင်လက်နက်ကင်ပြီးတော့သားစီးတာဆိုရင်ကျွန်တော်တို့လက်နက်ကင်ပြီးတော်လှန်မယ်လက်နက်မကင်မင်းနဲ့အဲ့ဒီဖက်ဒရယ်လမ်းကြောင်းဖက်ဒရယ်ဒီမိုကရေစီလမ်းကြောင်းကိုလက်နက်မကင်မင်းနဲ့သားတာဆိုရင်ကျွန်တော်တို့လည်းလက်နက်မကင်မင်းနဲ့တော်လှန်မယ်လက်နက်ကင်ပြီးသားရင်တော့ကျွန်တော်တို့လက်နက်ကင်ပြီးတော့တော်လှန်ရအောင်ပါဒါကကျွန်တော်ရဲ့တော်လှန်ရေးမှာဥတည်ထားတဲ့နိုင်ငံရေးဥတည်ချက်ပေါ့ဘာလို့ Federal Democracy လို့ခဏခဏပြောနေလဲဆိုရင်ကျွန်တော်တို့ပြည်သူတွေတော့ကျွန်တော်တို့ကိုယ်တိုင်ပေါ့ကျွန်တော်ရွာကျွန်တော်မြို့ကျွန်တော်နေလူတရားကိုလိုက်မေးကြည့်80က Federal Democracy ဆိုတာဘာမှမသိကြအောင်အမသိတဲ့အတွက်ကြောင့်လဲသိတဲ့လူတွေကနိုင်ငံရေးပါဝပြီးတော့လဝကြီးအုပ်ချဲလဲကြတော့သူတို့လောက်တင်သိကျင်ကြတယ်ပြည်သူအားလုံးကိုဘေးမသိကျင်ကြဘူးအဲ့ဒီထဲကပြည်သူအားလုံးသိအောင်ပြောပြတဲ့လူရှိလို့ရှင်အဲ့ဒီလူကိုနှုတ်ပိတ်ခြင်းရတယ်နှုတ်ပိတ်လို့မရရင်ပိတ်သွားအောင်ဤအမျိုးမျိုးနဲ့ကြံစီခြင်းရတယ်အဲ့ဒါကျွန်တော်တို့နိုင်ငံရေးခေတ်အဆက်ဆက်ကဓလေ့ထုံးတမ်းလို့ဖြစ်နေဖက်ဒရယ်ဒီမိုကရေစီဆိုတာကဘာဖြစ်လို့သွားရမှာလဲဆိုတော့ဒီမိုကရေစီဆိုတာကတော့လူရင်းပြောရရင်အကျယ်ကြီးပေါ့လူရင်းပြောရရင်တော့ကျွန်တော်တို့လူသားတွေရဲ့အခွင့်အရေးပေါ့လူသားတယောက်ချင်းစီရဲ့တရားမျှတတဲ့အခွင့်အရေးတွေအခွင့်အရေးဆိုတိုင်းလဲဟိုအခွင့်အရေးကုံမဟုတ်ဘူးတရားမျှတတဲ့အခွင့်အရေးမျိုးပေါ့ဒီမိုကရေစီဆိုတာဖက်ဒရယ်ကတော့ကျွန်တော်တို့အားလုံးနားလည်လွယ်တဲ့နည်းနဲ့ပြောရရင်နော်တစုတစ်ပွဲကလဝကြီးအုပ်တာမျိုးမဟုတ်ဖဲနဲ့အာဏာကိုဒေသအလိုက်လူမျိုးစုအလိုက်အားလုံးကမျှဝေပြီးတော့ခွဲဝေအုပ်ချုပ်ကြတာအားလုံးကမျှဝေပြီးတော့တာဝန်ခံကြတာတာဝန်ယူကြတာမျိုးပဲအဲ့ဒီမှာဗဟိုနဲ့ဒေသအလိုက်ကျွန်တော်တို့နိုင်ငံလို့ဆိုရင်တော့ရှင်းရှင်းပြောရရင်ပြည်နယ်အလိုက်ပေါ့လူမျိုးစုအလိုက်ပြည်နယ်အလိုက်သူ့ကိုယ်ပိုင်အုပ်ချုပ်ခွင့်လေးတွေနဲ့သူ့ကိုယ်ပိုင်စီမံခန့်ခွဲခွင့်လေးတွေပါမယ်။နောက်ဗဟိုကနေပြီးတော့ထိန်းချုပ်စီမံခန့်ခွဲတာပါမယ်။အဲ့ဒါကဖက်ဒရယ်ကတော့ဒီဖက်ဒရယ်မှာပဲဖြစ်ဖြစ်ဒီမိုကရေစီမှာပဲဖြစ်ဖြစ်အတိတ်ဘယ်ကိုအကျယ်ကြီးပြောမယ်ဆိုလဲအကျယ်ကြီးပဲ။ဒါပေမဲ့လူရင်းပြောရမယ်ကျွန်တော်တို့ပြည်သူတွေအားလုံးနားလည်လွယ်အောင်ပြောရရင်နိုင်ငံတစ်ခုလုံးကိုအစိုးရတရက်ထဲကသူတို့ထင်တယ်လို့ပေါ့ဘိုလ်လုံးအုပ်ချုပ်တာမျိုးမဟုတ်ဘဲနဲ့နော်ပြည်နယ်တွေရှိရင်ပြည်နယ်တွေကတို့မဟုတ်ရင်ပြည်နယ်လို့လုပ်လို့မရသေးလို့ရှင်ဟိုဘယ်လိုပြောမလဲကျွန်တော်တို့လူမျိုးစုအလိုက်ပေါ့နော်ဒီကိုပိုင်အုပ်ချုပ်ခွင့်ရဒီနယ်မြေလေးတွေနဲ့ကိုယ့်ဟာနဲ့ကိုယ်လည်းစီမံခန့်ခွဲအုပ်ချုပ်ခွင့်ကိုမျှဝေယူကြတာမျိုးမျှဝေယူပြီးတော့အုပ်ချုပ်ကြတာအဲ့ဒီမှာဘာတွေတိမျှဝေလဲဆိုတော့နော်အာနာကိုလည်းမျှဝေတယ်ဒီပြည်နယ်မှာဘဟုအစိုးရကလာပြီးတော့စိတ်ကြိုက်စီမံခန့်ခွဲခွင့်မရှိဘူးအဲ့ဒီပြည်နယ်မှာရှိတဲ့လူတွေကသူတို့ကိုယ်တိုင်ရွေးချယ်ထားတဲ့သူတို့ကြိုက်တဲ့ခေါင်းဆောင်တွေနဲ့ဖွဲ့စည်းထားတဲ့အစိုးရတရက်ဂျားကန်ရှိတယ်ဘဟုအစိုးရကနေလာပြီးထင်တိုင်းအုပ်ချုပ်ဗိုလ်လုပ်ပြီးတော့စိတ်ကြိုက်စီမံခန့်ခွဲခွင့်မရဘူးနော်ပြည်နယ်တစ်ခုလူမျိုးစုတစ်ခုမှာသူတို့စိတ်တိုင်းကြပေါ့သူတို့ပြည်နယ်အတွက်ကောင်းကျိုးပြုနိုင်မဲ့လူ
Turu bini ye, ane je, ada je, gu gong gong di de du. Elu luri gu, jue chou bi ro. Edi bini ma shi de bi duri ya, jue chou bi ro. O chou kuan bi ta de, su yang e de ya shi. Edi su yang e ga, tu de da, tu lu miu su ye, gong chou gu. Turu se jai si man kan gui guan shi ya. Ela miu bo, fedre ga. Janu na nga ma, ela luri. Democracy so de, lu kuan ye, te ku de ne de, bi ma dwa wu. No. Democracy the Kurenet and Bibido, Village on Banner, Federal, Landlord Bilo, Mayade, Elaso, and General Runningham, Jatanari, Madehu, the Chubiduria, Madehu, Jatanari, Bianchila, Leome, the Churia, Village on Banner, Federal, a chain swaging yard. No. Anyma, Federal Bajan Lule Suraga, General Runninganga, Dianari, Belauti Miare Surado, Bidure did. No. Binere Belauti Miare Sura, General Bidure did. Anyma, Binary Dianari, a druia go by a coin yed, Doro Lipioni, a KSSM. Now lame, Suyarile, Dejaya la Suraga. My Yaula, never do mamma Bionamu, Yaula visoma, or Druk when you jeer, Majibu Adima. Edo Jamalagema, Druk Dejare, Amakanja de Logene. No, Jaula viso in let Dejare Bondarani. No, for the Ocho Boni, Druk Logene. Chishin Bioyano, Druk de da, Druk Lumiodra, Druk go and see man can go gombo. General Alo Najin is a gun at Joy and Yoda Dandu Niko. No, Dru Lugene. Aladi Majaye Aladi Majaye. Jetanaga, name of Abu Lenaka in Jetanaria. Any Lenaka in Jetanari, name of Doyan, but do the Doka Yaujale Omele. No. A Suyaria, Yanni Doka Miabu. Druara Dru Yare, a coin, a Dru Midazuri. Dru Seja Bawari, Fandita Bido, Sala Dowlai. No, Jetana Ledigo, Matita Deep Shin Line. I'm be a Gayogi, a pigeon penny, a Zuyari, a Chana, and Omawe. General Dianari, a change in Mara, Nina, Konya, Taja, Pajan, a Biduria, Dene Yauma. Edo, Eddie, and Yankozio, Yamadoan, Yamadoa Kanjan, who general. DC Ozu, Pyocha, B and Le. Jujia, Ujaro, Badu Ocho Ojo, so be Piamatanim. Federal Democracy, Didi Jaja, Ama can be met, Suya, let him at Tejin. Federal Democracy, Didi Jaja, Bompo. Be me a suya la tegu betejin. Elo Mateyen. Genoya dolan ye keezing a yamadwau. Genoya nanga ye udi jaga. Federal Democracy so be a Diana Chinge, Aloye, a muda dandu nigon. Go by Ocho bia tangoni. No, go de diet de anzadago. Go by Siman Kangwe bido. The nanga loya a juicy wadeo. Yaka no never tebe bido. Go to die a Joe Amir Siman can go on it or go out, go look one yard at each other. Dame Diana in a doing General Gizzi Abiobide General Biduri Lessinabo General Diganiba Madi Opide General Borabara, you sign a Biome so in our Nobo Adi and General Luan's Apian, but my Bian Pitch him up Jim General Kachin Pitching Lep Jimmy, Kaya Pitching Lep Jimmy, Gogan Pitching Lep Jimmy, General the Umbalon Pitching Lep Jimmy. A sham pigeon left him again, he pigeon left him. General Pitwad at Bawama, General Aquan ye, General Bawanjan, General Lumuzu at Quan ye, General Gaunema, Dreamy Mabe, General Bama Pitachina, Bama Adana, Dreamy. Now to go Tali, General Debido, Luan Zarari, Mazarari, Lumuan Zarari, Moan Zarari, or Tali, General Aku Bama Pinne be me, General Diana Gonon in El Dubide. Genoa Dianari along with Chitty. No. Chisin Bioy and Dianari alonga. No. Genoa, Madu Guebiare de Darima. Bawa Pitti la Jabido, Madum Yide, Madu Guebiare, Chisia and Jemu, the little tone down in it. Genoa Rue, Madu Guebiare, Nigo Monomaribe. Yamazure, Amiga name, Willa, Genoa Rue, Nigo Monomaribe. No. Nigo Monomari de Dama, Adam Mere Lua Mere, Pure Lua Pure. Pure lua pure, shire lua shire. Sagama be de lua ma biu. Be de lua be de, where de lua where. Adalum yobe. General Dianarile, Yamazore, Amiga nebi, a durum wilida. General Chede. No. Alunga. General Bamalu Madrigin, Mushalu Madrigin, Mukachinlu Madrigin, General Yamalu Madrigin. Tiny Malajila, American Malajila. Through my lumuri shirabe. Tabi me.
ตัวตัวเมียบาลูมิโอลูเบียวเลยไทยลูเบียวเลยอเมริกันลูเบียวเลยเจ้าหนูเลยจะเชื่อมามีมาลูเบียวเจนเนี่ยก็เชื่อเนี่ยประมาณเลยเชื่อเนี่ยคุยเลยแบบเย็นเย็นมุคุยเลยแบบเบียวเจมุลูมิโอสุดาก็เจ้าหนูรู้เปล่าเจ้าเทนัยมาเลยไปดูว่าเปล่าเจ้าเทนัยมาเลยก็พาอู้มาอยู่ลูมิโอสุดาเลยสิเกลูละไม่สิเกลูน้องเปล่าเจ้าเลยเจ้าหนูรู้ลูมิโอสุดาสิมาเลยไม่สิบูเอริมาคู่เจ้าหนูประมาณพี่นี่เป็นไหม จันโอเดียบมาเปลี่ยนเพื่อนมาเพื่อนไหมจันโอมาเดียลูจันโอตาตมีเรไอหนองจ้าไหมจันโอมีเรไอหนองจ้าไหมจันโอได้หน้าของตรงนี้เนี่ยด้วยเยอะเยอะเด้จันโอคู่ละบมาเพื่อนนี่ละจันโอมีเรจ่ายเองอามากูโอ้บลูเบียวมาเลยก็เช่นเนี่ยด้วยเองเลยจันโอมีเรจ่ายก็เช่นเพื่อนเพื่อนนี่มาจันโอได้เลยจันโอมีเรก็เช่นมาเลยเรียวบีโร่จันโอมีเรจ่ายก็เช่นเพื่อนเพื่อนนี่มาเช่นเนี่ยด้วยเองเลยจันโออลูเบียวละไหม จันโอได้ยินอาลุงอ่ะจันโอนี่กูมองหน้ามาเลยอาลุงเนี่ยคนยิ่งกูไปจันโอรู้ลูจีเนี่ยเนาะจันโอรู้เสียเลยเสียเดปมาเรียลุงยูจีว่าเราโอ้กันสวยเลยสุรามิวผู้ร้องเรียลเลยเบียวขยันเลยจันโอรู้ยิ่งดูเรียบ้ามดีเนี่ยมดีเนี่ยสวยเรียดงชาเลยเอามาจันโอรู้ลุงยูจีว่าเราแกงสวยเลยยาสวยได้เลยบ่ว่ากูยากตัวจ้ะน่าจะขาดจันโอรู้ยากมาขนาดมั้ง ไอ้ดอกจันโอรู้ลุงยูจีว่าเราไม่กันสวยบุสุราประมาณลุงยูกูจะพิบีที่กันนี่โดนอะไรมาจันโอจูซามะประมาณสุเรอันนี้กูกันสวยบีดอกประมาณเรียลุงยูจีว่าเราโอ้เนาะไม่กันสวยบุแต่ในอารมณ์ดอกดาวน์ชีสยามเอสุจันโอเล่นน่ะสวยบีวันเอ็มวันเล่วันนี้เลยอังเปย์ยาเลยที่ได้ไหมเอ้าจังจันโอเบียวจินาก้าเนาะจันโอโดนอะไรลูกด่าไหนงานยี่ลูกนี่ด่าบ้า เอ้าจังจันโอโดนอะไรจันโอเล่นอะไรกันเนี่ยจันโอเล่นอะไรกันเนี่ยยี่ว่าจะก็โดนอะไรลูกปุ๊บบาลูโดนอะไรลูกด่าเลยอ๋อแล้วยังจะด่าลูกจันโอสกาลีเปียด่าเลยจันโอเล่นอะไรกันนะบาลูกันอะไรโดนอะไรลูกเชนลูกโดนอะไรบาลูกเชนอะไรเปียสีนี่เลยจันโอไหนงานยี่ก็เปลี่ยนเชนลูกไอ้เหรอจันโอเล่นอะไรกันเนี่ยโดนอะไรมาอุดิเจจิมันจะนักกูสีเลยสียี่จิมันจะก็จันโอคุณน่ะเบียวบีบีเนาะ สิบโอเจ้าเดียวเสด็จได้ยอเดียวมาจากกองทัพเยอรมันยี่ยวอืมจันนั่นลูกจันนี่มาเว้ยจันนั่นลูกกองมาจากทัพเยอรมันเลยมายาวอ่ะดีรอสิบโอเจ้าเดียวที่สิโอสุดคือลงอ่ะบีดูเชมาดูเท่าเล่มยาวบีรอเนาะดีได้บีเนี่ยดีลู่ดูเดียวเสด็จได้จ้ะอ่ะเบียร์เบียร์ข้ามมาเมื่อสุดเลยที่จันนั่นได้ละเสด็จได้เลยจันนั่นลูกกองทัพเยอรมันยาวเสด็จได้ละแล้วเอาไงได้เว้ย ตัวจีเรลูเรลเลียบยาเลียบีข่ายตัวเรลเลวจ้าละพามโนเรียมิวกากวนีระบาดาวกากวนีระตาตนาวกากวนีระเลียบีดอกข่ายหนอเสด็จได้มาตัวได้บีกูชิดได้ใส่ตัวมิวกูชิดได้ใส่บาดาวกูชิดได้ใส่เนี่ยได้เว้ยวันจ้าเลยแต่แกนั่นหนอจีเรลูเรียเลียบยาจริงกูข่ายอะไรไอ้รอดูเรื่องนั้นสวยกันบีดอกยี่กูเรื่องจริงจังได้เลยแต่ช่วยกันหรอไอ้รอดูเรื่องนั้นสวยกันบีดอกยี่กูเรื่องจริงจังได้เลยแต่ช่วยกันหรอไอ้รอดูเรื่องนั้นสวยกันบีดอกยี่กูเรื่องจริงจังได้เ
ตาเย่เนี่ยดีเสบวยเนี่ยมาคนเยี่ยชาเจนลูกได้จ่าเลยเสด็จได้เลยสิเดแต่ไม่แม่อันยาสูงอ่ะตายไปก็เชื่อลูกลูกมีก็เชื่อลูกบ้านเราก็เชื่อลูกเนาะไอ้ดิลูกมีเย่บ้านเราเย่ก็ต้องช้าไปหรอกตุลูกเลี้ยงพี่ไปได้บ่เหมือนใครหรอกตุลูกได้เนี่ยจ่ายตุลูกกูได้ดาวมาตุลูกพ่อกูตุลูกเป็นพี่เนี่ยมาไม่ได้จ่ายไอ้เราจันนรุไอ้ดิเสด็จได้หรอกงงได้หรอไม่ยาวู จันนรุลงนี่ละบิดูลูรูดีอดวัลลงนี่ละไอ้ดิละเอาเงินละเสด็จได้ดิที่เสบโจดีเลยยามูเอาการเนี่ยล้มยาวผู้เนาะก้องงอมมือเนี่ยดูรู้ยังมูละอ่ะมันมูละดาวงาบิดูโอกาเกวบุสุเรลังจังมองกับยันเต็มบีว่าจันนรุได้นี่จ้าไอ้เราเจ้าเนี่ยเสด็จได้ดิเนาะอ่ะบิดยังนี่มาใช้เด็กเสด็จได้ดิจันนรุเชื่อบีร์ดูรู้ลังจังนี่ยุ่ยเชี่ยกว่าบีย์จันนรุเอเยจูยามากาล้มว่าคนลุลุไม่ยากละก็เสบโจดี ไอเดียวเสด็จได้เลยกงลงตัดเบี้ยบดีจันนรุเสียอุดิเจมาจันนรุนั่งลงได้เลยจันนรุเดียวเทจันนรุอพยพจีเอสีอุดิเจมาเสด็จได้เลยกงตัดเบี้ยบดีมาบ้าบุไอเราใจเชิงใจมาใจเชิงเลยมาตั้งไหนมุเสบโจดีอุระลูรุเชมาดูเท่าเล่มยาวบิดอุดิอพยพวันขันเนติจันนรุได้เลยไอเราจันนรุเสียยิ้มมันเจสามีลูกเบี้ยอ่ะโอเมโนแล้วนักการบินได้บ่เวนเนอเอาการลูเรสุรากะอพอกะไหนไงยึดตัดดีน่าเลยเรลูเร Lebih habis dok kain, agak lucu lah.
ကျွန်တော်တို့ဒေါ်လာရေးထဲမှာလဲအဲ့လိုပဲနော်သူတို့ဘာမှမသိဘူးအာမင်းအွန်လိုင်းအပေါ်မှာမုန်းကြတယ်စစ်ဘိုလ်ချုပ်တွေအပေါ်မှာမုန်းကြတယ်ဒီအာဏာရှင်တွေရဲ့ရက်ဆက်ရုပ်မာမှုအောက်မှာအကြာကြီးဒုထောက်ခံထားရတော့နာကြီးကြတယ်အဲ့ဒီတော့အဲ့ဒီတစ်ခုတည်းပဲခေါင်းစဉ်တက်ပေးပြီးတော့မင်းတို့တိုက်ကြရဆိုတိုက်ကြတယ်အဲ့လောက်ပဲသိတယ်နော်ဒီနိုင်ငံကြီးကစစ်ကောင်စီပြုတ်သွားရုံနဲ့စစ်အုပ်စုပြုတ်သွားရုံနဲ့မငြိမ်းချမ်းမှုဆိုတာဒီသူတို့မသိကြဘူးကျွန်တော်ပြောချင်တာကလက်အောက်ငယ်သားဆိုတာကခေါင်းဆောင်တွေလှည့်ပြားပြီးတော့နိုင်ငံရေးပြည်ရဲ့မာယာကျွမ်းကျင်တဲ့လူတွေကလှည့်ပြားပြီးတော့ခိုင်းရင်အကုန်လုပ်ရတာအဲ့ဒီတော့ကျွန်တော်တို့ဒီမှာတော်လိုင်းရေးထဲမှာလည်းလက်အောက်ငယ်သားတွေကျွန်တော်တို့ခေါင်းဆောင်တွေလှည့်ပြားခိုင်းရင်လုပ်ကြရတာအဲ့တော့သူတို့တွေကိုကျွန်တော်ပြောချင်တာကစက်မိလို့နိုင်ရှင်လို့ပြောပြတာပါကျွန်တော်တို့တော်လိုင်းရေးဘက်မှာတောင်မှဟိုဒီလိုပဲရှိတယ်ဆိုတာကိုပြောပြတာပါလက်အောက်ငယ်သားကတော့အဲ့ဒီတော့စီရေးရီမန်းချက်ကတော့ဒီလောက်ပဲနော်စစ်ဘိုလ်ချုပ်တွေဒုထောက်လက်မြောက်လာတဲ့အထိပဲ။နော်သူတို့အပြစ်ဒဏ်ခံရတဲ့အထိပဲ။နိုင်ငံရေးဥတည်ချက်ကြရင်တော့ကျွန်တော်အဲ့လောက်နဲ့မရဘူး။ Federal Democracy ပြည်ထောင်စုဆိုတဲ့တိုင်းရင်းသားအလုံးပေါ့။နော်ကချင်၊ကယား၊ကရင်ချင်းမွန်ဗမာ၊ရခိုင်ရှမ်းအဲ့လားတွေအပြင်နာဂတို့တအောင်းပလောင်နော်ဝနော်ကိုကန့်နော်ကရင်နီရှမ်းနီနော်ပအိုးနော်အများကြီးရှိသေးတယ်ဒီကျွန်တော်ဗဇက်ကတမ်းမပြောနိုင်တဲ့လူတွေအားလုံးရှိသေးတယ်အဲ့ဒီအားလုံးရဲ့အခွင့်အရေးရတဲ့အထိနော်ဖက်ဒရယ်ဒီမိုကရေစီအားလုံးအမျိုးသားဒန်းတူညီခွင့်ကိုပိုင်ပြထမ်းခွင့်နဲ့အားလုံးအခွင့်အရေးဒန်းတူညီတဲ့နိုင်ငံရေးတစ်ခုပေါ်ဆောင်ပေးမယ်အစိုးရတည်းရဲ့ပေါ်လာတဲ့အထိကျွန်တော်ဒေါ်လာရေးသွားမယ်အဲ့ဒီမှာအဲ့ဒီအနေအထားကိုဖက်ဒရယ်ဒီမိုကရေစီကိုလက်နက်ကင်ပြီးတော့ဟန်ထားတဲ့လူရှိရင်လက်နက်ကင်ပြီးဒေါ်လာမယ်လက်နက်မကင်မဲနဲ့ဟန်ထားတဲ့လူရှိရင်လက်နက်မကင်မဲဟန်ထားတဲ့အုပ်စုရှိရင်လက်နက်မကင်မဲနဲ့ဒေါ်လာမယ်ကျွန်တော်ဒေါ်လာရေးကတော့အဲ့လောက်ထိပါနော်အဲ့ဒီတော့ကျွန်တော်လက်နက်ကင်ချင်းကတော်လန်ရင်လို့တော်လန်တာကနိုင်ငံရေးကောင်းကျင်လို့ဆိုတော့ကျွန်တော်ရှင်းရှင်းလေးပဲလက်နက်ကင်နာကနိုင်ငံရေးအတွက်ကင်နာဆိုတော့ကျွန်တော်သိတဲ့နိုင်ငံရေးအသိအမြင်လေးတွေကိုတော့ဗိုလ်ချုပ်တို့လက်ထက်ကလိုပဲကျွန်တော်နဲ့နှိစက်ရာကိုပြောမယ်ဒါပေမဲ့ကျွန်တော်ပြောတာအမှန်ပါလို့မပြောဘူးစဉ်းစားဖို့ပြောတာကျွန်တော်ဒီလိုသွေးမိတယ်ဆိုပြီးတော့စဉ်းစားဖို့ကျွန်တော်ပြောမှာပါတော့အဲ့ဒီမှာမကြိုက်တဲ့လူတွေကနားမထောင်ပါနဲ့ကြိုက်တဲ့လူတွေကနားထောင်ပါပညာရှင်တွေကကျွန်တော်စကားကလေးကလားဆန်နေပါလိမ့်မယ်။ဒါပေမဲ့ဘာမှနိုင်ငံရေးဆိုတာထဲထဲဝင်ဝင်ငါတို့ကတော့မသိပါဘူးဆိုတဲ့ပြည်သူတွေအများကြီးကျွန်တော်တွေ့နေလို့သူတို့ပြောတာကိုကျွန်တော်နားနဲ့ဆက်ဆက်ကြားထားလို့ကျွန်တော်သိတဲ့လောက်လေးကိုအဲ့ဒီပြည်သူတွေအတွက်တိုက်ပွဲအားတဲ့အချိန်မှာကျွန်တော်ပြောပါတယ်။ဟောတိုက်ပွဲကလည်းကျွန်တော်အောက်မှာဒုစစ်ဦးစီးချုပ်အခုဆိုရင်ဒါသူ့အားနဲ့သူကောင်းကောင်းမွန်မွန်ကွက်ကဲနိုင်တဲ့သူရှိတယ်။တိုက်ပွဲဝင်ခဲ့တယ်။ငကားကတိုက်ပွဲမဝင်ဘူးလားလို့ပြောနေတဲ့သူတွေနော်ကျွန်တော်ဆက်မိလို့ပြောချင်ပါတယ်ဟောဒီစကိုင်းတိုင်းထဲမှာပထမဆုံးရဟတ်ရင်နဲ့ပြည့်ရတာကငကားလက်နဲ့လေးလေးလက်နဲ့ကင်ပြီးတိုက်တဲ့စစ်ကြောင်းမှာစစ်အုပ်စု60ကျော်လာတာကိုလက်နဲ့လေးလေးလက်ကိုကင်ပြီးတိုက်တဲ့တိုက်ပွဲစကိုင်းတိုင်းထဲမှာပထမဆုံးရဟတ်ရင်နဲ့လာပြီးတိုက်ရတဲ့တိုက်ပွဲပါငကားလေကြီးဖင်ကျဲပြောပြောနေကြလို့เนาะအခုကျွန်တော်တို့ရင်းမှာပင်ခရိုင်ထဲမှာအားလုံးသိတဲ့အတိုင်းပဲနော်ကျွန်တော်တို့တိုက်တဲ့တိုက်ပွဲတွေတိုက်ပွဲသတင်းတွေတင်ပါတယ်ကျွန်တော်အကောင့်ကတော့တိုက်ပွဲသတင်းတွေမတင်တော့ဘူးတိုက်ပွဲသတင်းတင်ကျွန်တော်အကောင့်နေခဏခဏထုတ်ကန်နေရတယ်ကြားတဲ့အထိဖြစ်သွားတယ်အားလုံးလည်းသိမှာပဲကျွန်တော်မှဟိုရှေ့တုန်းကဒီ follower သိန်းကနန်းနဲ့ဒီအကောင့်လည်းကြားသွားတယ်နောက်ထပ်အကောင့်လည်းကြားတယ်ပေါ့အဲ့ဆိုတော့တိုက်ပွဲသတင်းတွေကျွန်တော်အကောင့်ကမတင်ပါဘူးကျွန်တော်တို့အဖွဲ့အစည်းလုပ်နေတဲ့တိုက်ပွဲသတင်းတိချင် MRD ကိုသွားကြည့်ပါသတင်းမီဒီယာတွေမှာကြည့်ပါနော်ကျွန်တော်တို့တိုက်တဲ့တိုက်ပွဲတွေအားလုံးမှတ်မိကြပါလိမ့်မယ်ရဟယင်နေနဲ့နော် MI35 တွေနဲ့အမြဲတမ်းလာလာပြီးပြည့်ရတဲ့ဟာတွေပြည်သူတွေရဲ့နားထဲမှာအခုချိန်ထိကြားနေအောင်ပါတိုက်ပွဲမတိုက်ပါဘူးလို့လုံးချပြီးတော့နော်ဟောခေါင်းစဉ်ဖျောက်ချင်တဲ့လူတွေစကားတဲ့တင်ပြောက်မသွားပါနဲ့နောက်တစ်ခုကမကြရေးခင်ရက်ပိုင်းကမှရင်းမပိုင်ခရိုင်မှာပထမဆုံးဂျက်ဖိုက်တာ300လာအဲ့ဒါငကားတို့တိုက်ပွဲပါအသက်ခန့်လိုက်တဲ့ဒုစစ်ဦးစီးချုပ်နဲ့ငကားနဲ့မြေပြင်မှာကိုယ်တိုင်ဆင်းပြီးတော့ရဲဘော်တွေကိုကဲပြီးတိုက်တဲ့တိုက်ပွဲရင်းမာပင်ခရိုင်ထဲမှာပထမဆုံးဂျက်ဖိုက်တာနဲ့ကူရတော့တဲ့တိုက်ပွဲပါငကားတို့တိုက်ပွဲမတိုက်ဘူးလို့တချို့ပြောနေကြတဲ့ပြည်သူတွေရှိပါတယ်စိတ်မဆိုးပါဘူးဟုတ်ပါတယ်တော်လန်ရေးခေါင်းဆောင်ဆိုတော့တိုက်ပွဲလဲတိုက်စီခြင်းမှာပေါ့နော်အဲ့ဒီမှာမင်းတာဝန်ကလက်နက်ကင်တိုက်ဖို့ပဲလေဆိုတဲ့ပြောတဲ့လူတွေပါတယ်အဲ့ဒါကျွန်တော်တာဝန်ရယ်လို့မဟုတ်ပါဘူးအဲ့ဒီလိုပြောနေတဲ့လူရဲ့တာဝန်လဲပါပါတယ်အားလုံးရဲ့တာဝန်မှာဒီကနေ့ကဖြစ်နိုင်လို့ရှင်ရင်နော်ကျွန်တော်တို့တိုင်းပြည်သမရကနေပြီးတော့အောက်ခြေကလက်နက်ကင်နိုင်တဲ့မြေသူမဆိုးအားလုံးသမရကနေအောက်ခြေလူအဆုံးလက်နက်ကင်ပြီးတော့တိုက်ပွဲဝင်ရမယ်
ဖြစ်နိုင်ရင်ပေါ့အဲ့လိုကိုတိုက်ထုတ်ပြရမယ်အနေထားပါတရက်ထဲနဲ့ပြီးသွားသွားအားလုံးလက်နဲ့ကင်တိုက်ရမယ်အနေထားပါမင်းကလက်နဲ့ကင်တိုက်ရမယ်တာဝန်ပဲလေမင်းနိုင်ငံရေးစကားတွေရှောက်မပြောနဲ့လို့ပြောတဲ့သူတွေရှိပါတယ်ကျွန်တော်အနေနဲ့စိတ်ဆိုးလို့ပြောတာမဟုတ်ပါဘူးရှင်းပြတာပါကျွန်တော်နိုင်ငံရေးလောက်တာမလို့လက်နဲ့လည်းကင်တိုက်ပါတယ်နိုင်ငံရေးစကားလည်းပြည်သူတွေနားလည်အောင်ကျွန်တော်သိသလောက်မျှဝေပြောပါတယ်လက်နဲ့ကင်တိုက်ဖို့ကကျွန်တော်တာဝန်ကြီးတယ်မဟုတ်ပါဘူးပြည်သူအားလုံးရဲ့တာဝန်ပါဆိုတာလည်းသိစေချင်ပါတယ်နောက်တစ်ခုကမင်းကလက်နဲ့ကင်ပြီးတော့အုတ်ချုပ်ရေးမှာဖက်ဆွတ်တယ်လို့ပြောကြတယ်ကျွန်တော်တို့ဖက်ဆွတ်တာမဟုတ်ပါဘူးနော်ကျွန်တော်လက်နဲ့ကင်ပြီးတိုက်ပွဲဝင်တာကျွန်တော်တို့တော်လန်ရေးကျွန်တော် MRD အဖွဲ့စည်းမူမာကိုပဲဒီခေတ်ပြက်ကာလမှာအစိုးရတရက်ပြီးပြင်းပြင်းပေါ်ထွက်မလာသေးတဲ့ကာလမှာပြည်သူလူထုကိုအနိုင်ကျင့်တဲ့ဘယ်အဖွဲ့စည်းကိုမစိုးပြည်သူရှေ့ကနေပြီးတော့မမမမရက်ဒီကာကွယ်တိုက်ခိုက်သွားမယ်ဆိုတာကျွန်တော်တို့မူထဲမှာပါပါတယ်ရှာဖက်ကြည့်ကြအောင်အဲ့ဒီတော့ကျွန်တော်ကလက်နက်ကြီးကင်ပြီးတော့တော်လန်ရေးလုပ်နေတယ်ကျွန်တော်ပြည်သူလူထုတွေကြားမှာသွာလာနေရတယ် MRDA ကိုပြည်သူကချစ်လို့စားနပ်ရိတ်ခါတွေပေးထားတယ် MRDA ကရိတ်ခါဖို့တိတ်မကုန်ဘူးလက်နက်ဝယ်ဖို့ပဲကုန်တယ်အဲ့ဒီမှာအဲ့ဒီချစ်တဲ့ပြည်သူတွေကိုအနိုင်ကျင့်ကြတယ်နမူနာပြောမယ်အဝေးကြီးမဟုတ်ဘူးပြဿနာတွေအများကြီးရှိပေမဲ့ကျွန်တော်မပြောဘူးမြင်လွယ်အောင်ပြောမယ်ဟိုတနေ့ကပလဲမြို့နယ်လက်တောင်းချေးရွာမှာနော်ချေးရွာတရွာကိုလာပြီးတော့ဖုံးခိုးတဲ့အမှုရက်မိရက်ဖတွေကအဲ့ဒီကလေးကိုအပြစ်လဲပေးပြီးပြီနော်သူ့ရဲ့သက်ဆိုင်ရာအုတ်ထင်းသူထံပြန်အနှံဖို့လုပ်နေတဲ့အချိန်မှာအရက်ဆိုင်ထဲကနေထလာပြီးတော့မြို့နယ်ခရိုင်တက်ရင်းကပါကွာဆိုပြီးတော့ကြေးရရမိရဖကိုအဲ့ဒီကလေးကိုသူ့စီအပ်ဖို့ခိုင်းတယ်ကလေးမဟုတ်ဘူးသူကလည်းလူငယ်ပဲတော်လန်ရေးလုပ်တော်လန်ရေးလက်လုပ်နေတဲ့လူငယ်ပဲတက်ရင်းတက်ဖွဲ့တစ်ခုอ่ะနော်အဲ့ဒီမှာကြေးရအဖွဲ့စည်းကိုမြို့နယ်ခရိုင်တက်ရင်းကပါဆိုပြီးအရက်ဆိုင်ကနေထပြီးတောင်းတယ်ကျွန်တော်မှာအချက်လက်တွေရှိတယ်ဗီဒီယိုဖိုင်တွေရှိတယ်ပြည်သူတွေကဗီဒီယိုဖိုင်တွေနဲ့ကျွန်တော်ရိုက်ပြီးတော့တိုင်ထားတယ်ကျွန်တော်ကိုယ်တိုင်သွားရိုက်တာမြေပြင်ကိုအဲ့ဒီလိုမြို့နယ်ကပါဆိုပြီးတော့အဲ့ဒီကလေးကိုတောင်းတော့ခြေရွာအဖွဲ့ကမပေးနိုင်ဘူးမြို့နယ်ကဆိုရင်လည်းမြို့နယ်ကခြေနန်းသာထွက်ပြီးတော့မှတောင်းမှမြို့နယ်ကအကြီးကဲတွေကတေချာလာတောင်းမှမင်းတို့မိုးနေတာလည်းဖြစ်တဲ့အတွက်မပေးနိုင်ဘူးဆိုတဲ့သဘောပြောတဲ့အခါမှာငါတို့ကဟောဒီမှာပါတဲ့လက်နက်တွေနဲ့ဒီရွာကိုတရွာလုံးဝိုင်းထားလို့ရတယ်မင်းတို့ဘာလို့ချင်တယ်လဲဆိုပြီးတော့ပြောပြောဆိုဆိုအဲ့ဒီကလေးကိုဝင်ရိုက်တယ်။နောက်အဲ့ဒီကလေးတွေမကဘူး။နော်အဲ့ဒီကလေးနဲ့တငယ်ချင်းနှစ်ယောက်ပါခေါ်ပြီးရိုက်တယ်တဲ့။ဘာလို့အဲ့ဒီကလေးနဲ့တငယ်ချင်းနှစ်ယောက်ပါခေါ်ပြီးရိုက်တယ်လဲဆိုတော့တေချာမေးကြည့်တော့မှအဲ့ဒီကလေးတွေနဲ့အဲ့ဒီရိုက်တဲ့လူတွေရဲ့ကြားမှာပုပ်ကိုကြီးအညိုးရှိတယ်တဲ့။ပုပ်ကိုကြီးအညိုးကဘာလဲဆိုတော့သူတို့ရဲဘော်ချင်းနော် COC အောက်ကရင်းနေပဲနော်။သူတို့ရဲဘော်ချင်းအဲ့လိုမျက်လုံးနဲ့ကြည့်ပြီးတော့ကျွန်တော်တို့မြန်မာလူငယ်တွေဒလေပေါ့ဆိုင်ကယ်စီးရင်ဝူးဝူးနဲ့လေပါဖြဲပြီးတော့အဲ့လိုမခံချင်အောင်လှုပ်သွားကြတဲ့အညိုးတွေကိုမင်းလားကငါ့ကိုအဲ့လိုလှုပ်တာဆိုပြီးပြောပြောပြီးတော့အဲ့ဒီနေရာရိုက်တယ်ဖုံကြီးတွေလည်းလာသားတယ်ဘာသာရေးနေ့တစ်နေ့ဖြစ်နေတော့အဲ့ဒီမှာလမ်းတော်လမ်းလာနော်ပြည်သူတွေလည်းသားတယ်မရဘူးနော်ပြောလေရိုက်လေရေနဲ့ပတ်လိုက်ရိုက်လိုက်နဲ့လူနှစ်ယောက်သေသွားတယ်ဖုံကူတဲ့အမှုညို့နယ်ကပါဆိုပြီးရက်မိရက်ဖတွေကိုအတင်းအနိုင်ချင်းယူပြီးတော့ရိုက်တတ်ပြစ်တယ်ရှေ့မာရင်ရိုက်တတ်တာနော်ကျိုက်တတာမှာလေဘင်းကိုသွန်းနှန်းချိုးနဲ့ပတ်ပြီးတော့တိုင်ကိုခြီသေးတာလေဘင်းကိုသွန်းနှန်းချိုးနဲ့ပတ်ပြီးတိုင်ကိုခြီပြီးတော့လက်ပြန်ချိုးကလည်းတက်တက်တုတ်သေးတယ်အဲ့ဒီလိုရိုက်တက်လိုက်တာလူနှစ်ယောက်သေးတယ်ချေးရွာရက်မိရက်ဖကပလဲမြို့နယ်ရဲ့အကြီးကဲဖြစ်တဲ့ကိုဇော်ထက်နဲ့ကိုနန်းဝန်းတို့ကိုလှမ်းပြောတဲ့အခါကျတော့သူတို့လှမ်းပြောလိုက်ပါမယ်လို့ပဲပြောတယ်နော်အဲ့လိုပြောနေရင်ပြောနေရင်လည်းဆက်ရိုက်နေတော့လူနှစ်ယောက်ကသေသွားပြီးတော့တယောက်ကတန်ရာတွေနဲ့ကြံတယ်အဲ့ဒီမှာချေးရွာခေါင်းဆောင်ကလည်းအော်ရောက်လာပြီးတော့နောက်ခြေရွာကအားလုံးဝိုင်းပြီးတော့နော်သူတို့မဖြစ်မနေလာဖို့ခေါ်တဲ့အခါကျတော့အဲ့ဒီမှာမြို့နယ်အကြီးကဲတွေရောလာတယ်လာပြီးတော့အဲ့ဒီအလောင်းတွေကိုသူတို့ယူသွားပါမယ်လို့တဲ့အလောင်းတော့မပေးနိုင်ဘူးခြေရွာကကိုယ့်ဟာကိုယ်ပဲမြုံမယ်ဆိုပြီးတော့ပြောတဲ့အခါမှာအဲ့ဒီမှာမသေးသေးတဲ့လူတယောက်ကိုနော်သူတို့ခေါ်သွားမယ်ပေါ့မြို့နယ်ကအဲ့ဒီမှာလဲခြေရွာကမပေးနိုင်ဘူးသူတို့ကသူတို့ပဲကုပါမယ်ဆိုတာကိုမရဘူးအသင်းအာရမအနိုင်ကျင့်ပြီးခေါ်သွားတယ်ခေါ်သွားပြီးတော့အဲ့ဒီကလေးကပြီးခဲ့တဲ့တပတ်လောက်ကအထိတော့တလားလောက်ကြာပြီမိသားစုတွေကကလေးသေးလားရှင်လားမသိလို့ဆက်သွယ်တဲ့အခါမှာလဲလုံးဝဖုံးတောင်ပေးမပြောဘူးတာစစ်ကောင်စီလက်ထက်ကလုံပုံမျိုးတစ်တောင်ဆိုးသေးတယ်နော်ကျွန်တော်ပြောပြတာအဲ့ဒီလိုပေးမတွေ့ဘူးအဲ့ဒီမှာအားကိုးစရာဆိုလို့ MRDA ပဲရှိတယ်ဆိုပြီး MRDA ကိုလာတိုင်တဲ့ခါကျတော့ဦးသိန်းအောင်ဆိုတဲ့ဒီဘဂဖတာဝန်ခံကိုကျွန်တော်ဆက်တဲ့အခါကျတော့အဲ့အရာတွေကမင်းနားမလဲပါဘူးတဲ့သူတို့ကတေပြီးသားကြမှာငါတို့လက်ကိုအပ်တာတဲ့မလိမ့်တဲ့ဘက်နဲ့
တို့ဒေဃာမလာယူတာဒေပြီးသားမှအတ္တမဟုတ်ဘူးတို့လူတွေရိုက်တက်လို့ဒေတာကိုဒေဃာမလာယူသွားတာတက်တည်ဖြောက်ဖို့ကြံတဲ့လူတယောက်ပါခေါ်သွားတာအဲ့ဒီထားလိုက်တော့ခမားတို့အဲ့ဒီကြံတဲ့လူတယောက်ကတော့မိဘတွေကစကားပြောကျင်တယ်သူသားကိုတေလားရှင်လားလည်းမသိလို့ကြေးရွာဖွယ်စီကလည်းစကားပြောကျင်တယ်ဆိုတော့လေအဲ့ဒါလုံချုံကြီးအရာမလို့တို့ဘေးဘီမတွေ့နိုင်ဘူးမပြောနိုင်ဘူးလေဘာလုံချုံကြီးလဲကျွန်တော်လည်းမသိခမားတို့ပြည်သူတွေလည်းဝိုင်းစင်သားအဲ့ဒါကျွန်တော်လုံးဆက်ခင်းပြီးပြောတာမဟုတ်ဘူးအဲ့ဒီမှာငကားကအုတ်ချုပ်ရည်ကိုဖက်ဆွတ်တာလားဆိုတာသိအောင်ပြောပြပြည်သူတွေမှာအားကိုးရမရှိဘူးအားကိုးရမရှိတော့ကျွန်တော်ကိုလာပြောတယ်အဲ့တော့ကျွန်တော်ကလည်းကျွန်တော်တို့ကိုစားနပ်ရိက္ခာကူညီနေတဲ့ပြည်သူတွေဒီလိုအနိုင်ကျင့်နေတာလဲမျက်မြင်ကိုတွေ့အဲ့ဒါကြီးကိုကျွန်တော်ဘယ်လိုပြစ်ထားရမလဲကျွန်တော်ဝန်ပါပေးရတယ်အဲ့ဒီလိုပါလိုက်တဲ့အခါကျမှအစတုန်းကတော့ဂျေးရွာကသူ့အတူသူတို့လက်ထဲမှာရင်သူတို့ရိုက်တက်လို့သေးတယ်လို့ပြောပြီးတော့အဲ့ဒီလိုမျိုးလှုပ်ခဲလို့ရှင်ကျွန်တော် public ကိုချမယ်ဆိုပြီးတော့ဗီဒီယိုမှတ်တမ်းနေယူကြကြမှသူတို့လူတက်တယ်ဆိုတာကိုဝန်ခံပြီးတော့ဝန်ခံတာတော့ပဲရှိတယ်ဘာမှအရေးတော့တိတိကျကျမယူသေးဘူးပြီးတော့ကျွန်တော်ဒီနှစ်ရက်သုံးရက်မှာတော့ကျွန်တော်ပြန်မမေးရသေးဘူးဟိုပြီးခဲ့တဲ့ရက်ပိုင်းကအထိခေါ်သွားတဲ့ကလေးကတလနီးပါးလောက်တလပတ်ဝန်းကျင်လောက်ရှိပြီမိသားစုရောဂျေးဝါပါကဖဂျေးဝါပါကဖပါအဖနော်သူတို့အချင်းချင်းတော့အနိုင်ကျင့်တာဂျေးရွာအဆင့်ကိုမြို့နယ်အဆင့်ကအနိုင်ကျင့်တာဂျေးရွာရမိရဖပါပါဘကဖတွေနဲ့မိဘတွေကိုအဲ့ဒီကြံတဲ့တယောက်ကိုလွန်ခဲ့တဲ့ရက်ပိုင်းကအထိသူတို့ဖုံးဆက်ခွင့်မရသေးဘူးဒေလာရှင်လားမသိသေးဘူးအဲ့ဒီတော့ကျွန်တော်ပြောချင်တာကငကားကဖက်ဆွတ်တယ်ဖက်ဆွတ်တယ်နဲ့ပြောနေတဲ့လူတွေကိုအဲ့ဒါပြောချင်တာနော်အခုကဖြစ်နေတာကအဲ့ဒီ COC အောက်ကအုတ်ချွေးရီတွေအောက်ကအဲ့ဒီလူတွေပဲတတ်တာဖြတ်တာဖြစ်နေတာငကားနဲ့ပတ်သက်တာရှိရင်ခိုင်ခိုင်မာမာလာခဲ့လို့ခေါ်ပြီးတာဝါရဖြန့်ယုံနဲ့မလုံးနဲ့လို့ကျွန်တော်ပြောထားပြီးတာအဲ့ဒါကြောင့်ကျွန်တော်ကနော်လက်နက်ကင်ပြီးတော့နိုင်ငံရေးစကားတွေကိုပြောနေရခြင်းကအစကတည်းကနိုင်ငံရေးကောင်းကျင်လို့တိုက်တာမဟုတ်လို့နိုင်ငံရေးစကားတွေပြောခြင်းမှာအုတ်ချုပ်ရေးကိုဖက်ဆွတ်တယ်ဆိုတာဖက်ဆွတ်တာမဟုတ်ပါဘူးစစ်အုပ်စုလက်ထက်ကလိုပဲအုတ်ချုပ်ရေးမှာအာဂရီတွေရှိနေတဲ့အခါကျတော့ပြည်သူကလည်းကျမတို့မှာ MRD ကမှကူမပေးလို့ရှိရင်ကျွန်တော်တို့မှာ MRDA မှာကူမပေးလို့ရှိရင်အားကိုးစရာ MRDA ပဲရှိပါတယ်ဆိုပြီးလာတိုင်လို့ကျွန်တော်တို့ကပြည်သူကြားကနေဝန်ပါပေးတာမျိုးတွေပဲရှိပါအဲ့ဒါကိုပြည်သူကျွန်တော်ပြည်သူနားလည်စေချင်လို့ကျွန်တော်ဒီစကားကိုပြောရခြင်းဖြစ်ပါတယ်နော်ကျွန်တော်ဟိုတရင်တပ်ဖွဲ့ငွေကြေးကိစ္စတွေနဲ့မှတ်ပံပြောထားတဲ့ကိစ္စကတော့ကျွန်တော်တို့နောက်ရက်တွေကြာမှကျွန်တော်တို့ MOD နဲ့လည်းပြောရပါလိမ့်မယ် MOD ကိုလည်းကျွန်တော်ပြောထားပါတယ်မှတ်ပံရဲ့အားလုံးပြည်သူတွေလည်းသိပါလိမ့်မယ်58မိနစ်နဲ့49မိနစ်ပတ်ဝန်းကျင်မှာသူကိုယ်တိုင်ပြောတာပါ MOD ကသူ့ကိုအသုံးချတာတဲ့ကျမကအသုံးချတာခံနေတဲ့သူတို့ပြောလို့မရတဲ့ဇာတ်တွေကိုသူ့ကိုပြောခိုင်းလို့သူပြောရတယ်ဆိုတာမျိုးမှတ်ပံပြောထားတဲ့အတွက်ဟုတ်ပြီဒါက MOD ကပြောတာလားဒေတာတွေကအများကြီးလွဲနေတယ်ငွေကြေးကလည်းဒေါ်လာသန်းလောက်ထိကြီးကြီးကျယ်ကျယ်ပြောထားတယ်နော် MRDA ကိုတည်တဲ့ MOD ကဒေါ်လာတသန်းမပြောနဲ့တသိန်းပြည့်အောင်ပေးထားတဲ့ဟာမရှိဘူး MRDA ကိုတက်တက်ကျွန်တော်ကအချက်လက်နဲ့ပြောနိုင်တယ်ဒေတာတွေကမှားနေတဲ့အတွက် MOD ကိုလည်းကျွန်တော်ပြောထားပါတယ်နော်ခမားတို့ပြောခိုင်းလို့ဆိုတာမျိုးသူပြောတယ်နော် line မှာအဲ့ဒီတော့ခမားတို့အဲ့ဒီကိစ္စကိုခမားတို့အာပေါ်မဟုတ်ရင်လည်းစာထုတ်ပေးပါကျွန်တော်ဒီနေ့တည့်ရက်မနက်ဖြန်တည့်ရက်စောင့်မယ်အဲ့လိုမဟုတ်ဘူးဆိုရင်လည်းအဲ့ဒီကိစ္စတွေကိုခမားတို့တစ်ခုခု statement တော့ထုတ်ဖို့လိုလိမ့်မယ်ဆိုပြီးကျွန်တော်ပြောထားတယ်တကယ်လို့မှမထုတ်ဘူးဆိုရင်တော့ကျွန်တော်ရှင်းရမှာပေါ့နော်တချို့ကပြောကြတယ် MOD ကိုတိုက်ရိုက်မဆက်တွယ်ဘူးလားဆိုတာမျိုးကျွန်တော်ဆက်တွယ်ပါတယ်ပြောပါတယ်သူတို့ကလည်းရှင်းရှင်းလေးရယ်နော်သူတို့ရဲ့ဟိုဘယ်လိုပြောမလဲလက်နက်တပွဲထားထားတဲ့သူနဲ့သူတို့ကလှုပ်တယ်ကျွန်တော်ဒီဘက်မှာကျတော့အဲ့ဒါကိုပြန်ပြောနိုင်မဲ့ကြက်ကြလက်ကြပြောနိုင်တဲ့လူပြောရတဲ့သူကျွန်တော်တို့နယ်မြေဒေသမှာမရှိတဲ့အခါကျတော့ကျွန်တော်မှာတော့ကိုယ်တိုင်ရင်ဆိုင်နေရပါတယ်ဘာပဲဖြစ်ဖြစ်ကျွန်တော်ပြည်သူအထင်လွဲတာကိုကျွန်တော်လက်မခံနိုင်ပါဘူးကျွန်တော်နိုင်ငံရေးသစ္စာကိုလည်းကျွန်တော်အထိကိမခံနိုင်ပါဘူးအဲ့ဒီမှာဒေါ်လာတသိန်းနဲ့အဲဒေါ်လာတသန်းနဲ့တသိန်းတောင်မရှိတဲ့ပမာဏကြာကွာဟမှု MOD ကသူတို့ပြောခိုင်းတာပါဆိုတော့မတ်ပန်ရဲ့ဇကားကိုတာဝန်ခံမပေးရင်ကျွန်တော်အေးအေးဆေးဆေးနဲ့ကျွန်တော်ပြည်သူလူထုကိုကျွန်တော်ရှင်းပြပေးပါမယ်အဲ့ဒါနောက်ရက်တွေမှာဆုံရအောင်ပါကျွန်တော်ဒီကနေ့နိုင်ငံရေးနဲ့ဒေါ်လာရေးကတိုင်းရိုက်သက်ဆိုင်နေကြောင်းနော်တော်လန်ရေးလှုပ်တဲ့လူတိုင်းကနိုင်ငံရေးစကားပြောခွင့်ရှိကြောင်းအဲ့ဒီထက်မကပြည်သူတိုင်းကနိုင်ငံရေးစကားပြောခွင့်ရှိကြောင်းလည်းသိကြတယ်ကျွန်တော်တို့အုတ်ချွေးရေးမှာဘာကြောင့်ပါရလဲဆိုတာကို
สังอาหมูอหมูนั่นเสียเราสิเดทเหรอ อันนี้จะส่งเดหมูว่าจะน่าชอบยาเจนพี่บาร์เลยโอเคเดี๋ยวเราบาร์ไปจะน่ารู้บิดูเลยกูเสียนั่นลงส่วนเบี้ยวไหนเนี่ยบาร์สิเสียดจ้าเลยจะน่ารู้บิดูเลยเสียจ้ามาเย็บยาตนาเรียวเลยจูซาบิดอ่ะเป็นเส้นเป็ดท่าจ้าวาลุจะน่าเนี่ยนักคนเสียสก้าเดี๋ยวจ้าเอ้ยนักเสียสก้าเดี๋ยวจ้าบาร์เลยจะน่ารู้น่ามาเดี๋ยวจะยาออกมา